ရင်းသက်တို့၏မင်္ဂလာပါဗျာ။ဇလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်။အခုတစ်ခေါက်တင်ဆက်ပေးမယ့်ဇလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာ။ငထိန်သူ့ကိုဒီရက်ကဝက်ငထိန်လို့ခေါ်ကြတယ်။သူကဝက်ကိုရွာတွေဆင်းဝယ်ပြီးလောင်ပြီးကိုယ်တိုင်ပေါ်တယ်။ဝက်ပေါ်လို့ပြီးရင်တော့သူ့မိမမိချစ်တဲ့ကဟောက်တယ်များကိုရောင်းကိုယ်ရဲ့ဝတ်သားကိုတော့ဈေးမှာထိုင်ရောက်လေရှိတယ်။ငထိန်ကဝတ်ရှာ၊ဝတ်ဝယ်၊ဝတ်သက်အလုပ်ကိုကာလာသားဘဝကနေအိမ်အောင်ကြပြီးတဲ့အထိဆွဲဆွဲမြဲမြဲရဲ့ရဲ့ဆက်ဆက်နဲ့လောက်ကင်ခဲ့ပါလေ။ငထိန်ကအရက်နဲ့မရကိုပြိုင်လူချစ်တဲ့သူဖြစ်တယ်။မနက်မိုးလင်းတာနဲ့အရက်နဲ့ပလုတ်ချင်းတတ်တယ်။ပလုတ်ချင်းပြီးတာနဲ့တခါတည်းမျိုးချတာပေါ့။ပြီးရင်တော့ရေတပလားနဲ့မျက်နှာကိုဟန်ပြတတ်တယ်။အဲ့ဒီနောက်တော့အရက်ဆိုင်ကိုသွားပြီးအရက်တလုံးမိွယ်လေးရှိတယ်။အများအပြားတော့အိမ်မှာဇိမ်နဲ့ထိုင်တော့တာကများပါတယ်။အမီးကတော့မိချစ်တဲ့ကကြကြနာနာလှုပ်ပေးရတယ်။ဝက်အုံမလက်လက်ဆက်ဆက်ကိုတုပ်ပေးရတယ်။ဝက်ဇပိုးသားကိုမချက်တချက်လေးချက်ပေးရတယ်။တခါကဝက်ပေါ်ရန်ပြင်းနေစဉ်အရင်နဲ့မီးစရာအမီးနေနေ၍ပေါ်ကနေဝက်ကိုအရှင်လက်လက်ဝက်ရဲ့နေရွက်ကိုဒါနဲ့လီးပြီးရင်းနှီးဖြောကရှောက်ရွက်စီချက်နဲ့အရေးပေါ်တုတ်ပေးခဲ့ရဘူးလေ။ငရွယ်အလိခံရတဲ့ဝက်ခမရခြေလက်လေးဘက်တုတ်ထားတဲ့ကြားမှာငေးတံပောင်းအော်ရင်သွေးစိမ့်ရှင်ရှင်နဲ့ဥကောင်တစ်ခုလုံးတုံခါနေတဲ့မြင်ကွင်းကိုကြည့်ပြီးဝက်ဖြက်ဝက်မွေးချစ်မဲ့သူ့လုပ်ဖို့ကံပဲမြင်မင်းဟန်သူ့ရင်မင်းနဲ့ကိုမောင်လေးတို့ပင်မကြည့်ရဲလို့မျက်နှာလွှဲနေခဲ့ရဘူးပါလေ။ငထိန်ဘာတော့မောင်လေးနောက်ကိုဝတ်တက်ပြီးမှဝတ်တည်မှကြိုက်ရအောင်လို့လှိဖြန်စားပါငထိန်ရ။ဘာဖြစ်လို့လဲမောင်လေးရ။တည့်ရက်ဆက်ရကြာလွန်းလို့ပါကွာ။ဟာဟာဟာအမကွာမောင်လေးရမိငါနဲ့တွဲလို့လာကြာပါပြီကွာ။ဒီနေ့ကျမှတဝေကရောက်နေတယ်ကို။ချစ်သေးရေဟဲ့ချစ်သေး။ဘာရောငထိန်။ငါတို့ကောင်မောင်လေးကိုသင်္ကန်းတစုံဝယ်ပေးပြီးဦးစင်အောင်စင်ချောင်းကိုမင်းလိုက်ဖို့လဲစမ်းမေးမှရ။ငထိန်ကအဲ့ဒီလိုပြန်ရိပ်လိုက်သေးပါတယ်။နောက်ဆုံးတော့ဘလို့မှပြော၍မရရေလွတ်ထားလိုက်ရပါတော့တယ်။အဲ့ဒီလိုရက်ဆက်ကြမ်းကြုံလွန်းတဲ့ဝတ်သက်သမားဝတ်ရောင်းသမားနဲ့တာရှည်မတွဲကျင်တော့လဲငထိန်ကနာမည်ရဝတ်သားတဲ့လုပ်ငန်းရှင်ဖြစ်နေပြီးဟောက်တယ်ကမနေလာပဲ။အလိုမင်္ဂလာနာရေးကိစ္စရှိရင်ဝတ်ပို့တက်ရတယ်။ရွာစင်းမီဝတ်ရှာလဲတော်လို့အလုံးနဲ့လက်ကပြက်တည်ဟူ၍မရှိ။ဝင်ငွေမှန်ပြီးဝင်ငွေကောင်းတဲ့အလုပ်ဖြစ်ပြီလေဝက်ငထိန်နဲ့လက်တွဲမဖြုတ်ချင်ကြပြီ။တခါတုန်းကဆိုရင်လေငထိန်တယောက်အရက်တော့ပြီးဗဇက်ကဩဇာပေးပြီးခိုင်းနေတယ်။အမီးကိုလည်းနှစ်မျိုးသုံးမျိုးလှုပ်ပေးထားရတယ်။ရေပိုဝဲတော့အမင်းဥတော့ခရညင်သီးတော့လည်းပါတယ်။ရင်းနှွေးကမစူသေးဘူးလားကွာ။စူစားဖြူနေပါပြီဆရာတိုင်။မင်းမင်းကလောမို့စောစောမကြူရတာလားကွာ။ထင်းစုံနေလို့ကြာသွားတာပါဆရာတိုင်ပြောလိုက်ရင်စင်ကြီးကြီးပဲစောက်သုံးမကြတဲ့ဟာတွေကိုကောင်ဘာတို့ဗျာကိုကြီးဟိုတနေ့ကလို့ဥချင်ဖန်းတာမခားသေးနဲ့ဟုတ်ဟုတ်ကဲ့ကိုကြီးခွေးမသာပြောလိုက်ရင်ဟုတ်ကဲ့ကြီးပဲဥချင်ဖန်းတာဟိုတနေ့ကလေဝင်ပြီးချီးတော်ကိုနာနေတာပဲနောက်တကအဲ့ဒီလိုစောက်သုံးမကြရင်မင်းဥချင်ကိုဟောဒီဝတ်ထိုးတာနဲ့ငါကိုယ်တိုင်ဖွင့်ပြီးဖမ်းပြမယ်ကြာလားစိတ်ချပါကိုကြီးအောင်မဖြစ်စေရပါဘူးခင်ဗျာမင်းတို့ငါကဈေးကောင်းပေးပြီးခေါ်ခိုင်းနေတာငါလုံကနာမည်ပြက်တယ်ကိုရောကာရမလုံနဲ့ကြာလာငါအချင်းမဟုတ်ဘူးကွာမေးဟိုတင်းနေပွေးချင်းပြီးသွားမယ်ဗာမတ်နေလဲအရဝင်သွားတာနဲ့ဒဇက်ကရုပ်ရင်းကြမ်းတမ်းစွာဆဲရေးပြီးဟိုရန်လုံးဒီရန်လုံးအမင်းလူလူလုံနေတတ်ပါတော့တယ်ဒီကြားထဲစိတ်မထင်ရင်မထင်သလိုအလုသမားများကိုအရပလင်းဖန်ခွက်နဲ့ကောက်ပေါက်တက်သေးတယ်အလုသမားများကလည်းသီးခံကြရှာပါတယ်အခုလေတော်ရင်စားရင်ဖောက်ချီကဝင်နေပြန်နေမိသက်ချက်ဘာတော့ကိုထိန်အမီးကဒါအကုန်ပဲလားကွာသုံးမျိုးလေးကိုထိန်မချိုက်လို့လားရင်ဝတ်သားရင်လက်ကြံမရှိတော့ဘူးလားမရှိဘူးခဏဆောက်ပါလားရှင်ဖွေးတော့ကမ်းမငါကဝတ်သားရင်မပါရင်အရက်တော့မရတာနေမသိဘူးလားတေစမ်း
ဖန်ကွာတလုံးကမိသည်ချင်းအနည်းရှိပြင်ကားကိုမှန်ပြီးအစစ်စစ်အမော်မွားကွဲကြေသွားပါတော့တယ်။ဝတ်ပေါ်ရန်ပြင်းနေသူအလုပ်သမားများပင်အလံတကြားဖြစ်သွားကြပါလေ။ပြီးနောက်ပါဇက်မှာအယုဒ္ဓအနတ္တကြောင်းဝင်ရာမရှိအောင်စေတိုင်းထွာနေပါတော့တယ်။လူကိုထကံမလို့ပားရင်နားရင်လို့မလို့လို့ပြီးတပည့်များကမနှဲဝိုင်းဆွဲထားရတယ်။မိသည်ချင်းကလည်းကြာတော့သူ့လင်သားငထိန်အကြောင်းကောင်းကောင်းသိနေပြီးသိပင်မတုံလို့တော့ပဲသူအလိုမကြရင်စားကျင်တာမစားရရင်ဒီလိုပေါက်ခွဲဆဲရွေတန်းထွာပြီးနှုတ်နှုတ်ဆင်းမယ်အေးကွန်းလဲမယ်ဟုခွန်လေးညရှိရင်ရချင်းဝါတော့လဲတစ်ချက်မှမရိုက်နှက်ခဲ့ပါအိမ်တော်သက်73နှစ်မှာဒီလိုအဖြစ်မျိုးအချိန်မောင်းမနေတော့ပဲကြာတော့လဲမိသည်ချစ်တယောက်ရိုးနေပါပြီလင်သားလို့သူကိုငထိန်အစားတောက်ကျူးတော့လဲသူမကိုအလွန်ချစ်မြတ်လို့ဒီကမိသည်ချင်းတယောက်အတီးဆုံးပင်ဖြစ်ပါတယ်။ညာအယာဝင်းစူဖြူတောင်တင်းတဲ့သူမရဲ့ခန္ဓာကိုယ်ကိုလက်ကျန်းကြီးများနဲ့ပွေ့ဖက်ချော်ပြီးတန်ဟာရေကျန်းလူထားတဲ့ပါးနှစ်ဖက်ကိုအရက်စီပြန်နေသောနှာခေါင်းကြီးနဲ့ဘဲပြန်ညာပြန်နမ်းလိုက်ပြီးနောက်ချွဲမယ်၊ကဲမယ်၊တဲမယ်။ထိုကမိသည်ချင်းရဲ့စိတ်ညစ်ဆိုးရင်ကြရသောမောဟတောကများကလည်းကုင္ကထင်းရဲ့ရင်ဟုတ်ကြီးအောင်မှမှုံမှုံညံ့ညံ့ကြေခဲ့ရစမြဲပါ။အခုကကျွန်မအရန်ချစ်တာပဲအဒီလိုနာကျင်မှုပြောင်းမန္တန်ကိုအခါခါယူရင်သင်္ကာရအချစ်လေကိုလိုင်းအလိုလိုကြားမှာရက်စုံဖွင့်၍ကြည်နုရသည့်အချစ်များရေတွက်လို့မရခဲ့ပါအရေးကြီးသည်ကသူ့ဒေါသဖြစ်ပြီးလိုချင်တာမရဖြစ်နေချိန်မှာသူ့ကိုခွန်းတုံပြန်ကက်ကက်လန်ရမတွေ့နဲ့ဒါလေးနားလည်မှုပေးလိုက်ရင်တော့အရာအလုံးအဆင်ပြေခဲ့ပါပြီအခုလည်းကြည့်တပည့်များဆွဲနေသည့်ကြားမှာဝတ်သားဟင်းအမိမဆရ၍ဝဒဟဲမပါ၍ဒေါသများပေါက်ကွဲကအကုန်လုံးကိုဆဲရေးကံကြောက်တုံးဖယ်ပြစ်လိုက်ပြီးဝတ်ထိုးသားကိုတအိမ်မှဆွဲထုတ်လိုက်တယ်။ဆရာထင်မမလုပ်ပါနဲ့ဗျာ။ဆရာထင်တတိထားပါဗျာ။ဖယ်စမ်းကုန်တည်တော့မယ်။မထိန်ကွာ။အလုံးတော်အလုံးသမားတပည့်များကဝတ်ထိုးသားချုံကိုစုပ်ကမ်းပြီးအော်ဟစ်ဆဲရေးနေတဲ့အလုံးရှင်ဝတ်သက်သမားကြီးငထိန်ကိုကြည့်၍ရှဲကုန်ကြတယ်။မိသည်ချစ်လေသူများတက်မလာဟုဆိုရင်ထိတ်လန့်ပြီးမျိုးလုံးများပြူးသွားကြရပါတော့တယ်။ငရင်တယောက်အိမ်ပေါ်မှဓာကန်ရွေးခုန်ချလိုက်တယ်။ပြီးနောက်လေးဘက်ကြကြတုတ်ရောင်ထားတဲ့ဝတ်ဆဲကောင်ရှိရာသို့ပြေးသွားလိုက်ပြီးအနည်းဆုံးဝတ်ကြီးရဲ့အမိကိုဝတ်ထိုးသားနဲ့တအားခုတ်ဖြတ်ချလိုက်ပါတော့တယ်။အရှင်လက်လက်အမိဖြတ်ခံလိုက်ရတဲ့ဝတ်ကြီးကငေသံပေါင်းစူးစူးကြကြအော်ပြီးကြိုးတုပ်လျက်နဲ့ပင်ထခုန်ရှာပါတော့တယ်။ပြီးရင်တော့နောက်ထပ်တကောင်ရဲ့အမိကိုလည်းထပ်ဖြတ်လိုက်ပြန်ပါလေ။အာလုံးဝတ်အရှင်သုံးကောင်ရဲ့အမိများကိုဓာတ်နဲ့ဖြတ်လိုက်ပြီးဝတ်ကြီးသုံးကောင်ရဲ့နာကျင်ဆုရှအော်ဟစ်တံများကလည်းကြွကြွညံနေပါတော့တယ်။ဝတ်တို့မြည်သည်လက်ပတ်နောက်နားမှနှလုံးရှိရသို့ဝတ်ထိုးဓာတ်တစ်ချက်ဝင်လျင်ဤကနေတစ်ချက်အော်ပြီးအကျော်ဆွဲ၍သေးရလေရှိပါလေ။ထပ်၍မအောင်နိုင်တော့ပေ။ယခုလိုအမိကိုအရှင်လက်လက်အပြစ်ခံရတဲ့အခါမှာတော့ကဘာပြောင်းအောင်ကြာချာပါတော့တယ်ဘသူကမှလည်းမတားရဲလှုပ်ချင်တယ်လို့လို့လက်ပတ်၍သာကြည်နေလိုက်ကြရပါတော့တယ်ငထိန်ကမြင်းမြင်းမှသွေးစက်တို့နဲ့ခုန်နေတဲ့အမီးသုံးချောင်းကိုကောက်ယူလိုက်ပြီးပော့ဖွက်ဆူနေတဲ့ရေနွေးအိုးထဲသို့ပစ်ချလိုက်တယ်ဝမ်မီးသုံးချောင်းကရေနွေးစူစူမှမြုပ်လိုက်ပေါ်လိုက်ဖြစ်နေပါတော့တယ်အဲ့ဒီမှာသူကမိညံ့နဲ့လမ်းဆယ်ပြီးရေနွေးနဲ့နူးနေတဲ့အရေကုန်ကိုလနဲ့တက်ချလိုက်ရာအမွှေးများကျွတ်ပြီးအမီးခွေးခွေးများသာကျန်ခဲ့ပါတော့တယ်။အဲဒီမကြက်တကြက်အမီးသုံးချောင်းနဲ့ရက်ဖြူကိုနှစ်ပါးကေရေးဆက်ပြီးကြာကြာနာနာတောင်းနေပါတော့တယ်။အဲဒီခါကျမှသူ့ဒေါသနဲ့အလိုမပြည့်မှုများချက်ချင်းငြိမ်ချပြီးနားဘူးနားညီလဲတက်တာသွားကြရပါတော့တယ်။ပြောရရင်တော့ငထိန်ကအဲဒီလိုအစာကျူပါတယ်။အတော့လဲကျူတယ်။ရက်ဆက်မှုကလည်းလွန်ကဲလာပါတယ်။အဲ့ဒါအပြင်ကာမဂုဏ်လည်းပတ်ဆက်လာပါလေအခုတော့နယ်မြေကြီးဝတ်သက်သမားလူချမ်းကြီးတယောက်တည်ခဲ့လေပြီတည်တာမှရိုးရိုးမဟုတ်တည်ခြင်းဆုံးနဲ့တည်ရခြင်းဖြစ်ပါလေတည်တဲ့နေရာကသူ့ဝတ်အရှင်လိုက်ဝဲတဲ့ကြီးခန်းချိုးရွာမှာဖြစ်ပါလေဝတ်များလဲဝဲလို့ပြီးပြီအဲ့ဒီမှာသူကဖောက်ချီဝင်လာပြန်ပါလေစီသာဦးရှိနေတဲ့ဝတ်မရဲ့မြေမင်းသားကိုစားကျင်တယ်တဲ့အဲ့ဒါနဲ့ပဲဈီးရှိနေတဲ့ဝတ်ပြုံမတကောင်ကိုမရရအောင်ဈေးကြီးပေး၍ဝယ်ခဲ့ပါတော့တယ်။ဝ
ဝမ်မြင်မနှင်းသားဆိုတာကတော့စီးရှိပြီးမမွေးရသေးတဲ့ကိုဝင်ဆောင်ဝမ်မရဲ့ရှင်သွင်းများကိုထုတ်သက်စားခြင်းဖြစ်ပါတယ်။မွေးကနေဝမ်မကိုမွေးခင်မပေးပဲအရှင်လက်လက်သက်ရင်ကိုခွဲပြီးအထဲမှာအချင်းနဲ့ရင့်နေတဲ့ဝမ်မြင်မနှင်းသားလေးများကိုထုတ်ပြီးချက်စားပေါင်းစားတာကိုဝမ်မြင်မနှင်းသားဟုခေါ်ပါတယ်။အခုလည်းအဲ့ဒီဝမ်မြင်မနှင်းသားကိုငထိန်တယောက်သွေးစားနေတယ်။ချင်းချင်းတက်နေတယ်မျိုးကြီးဘောကဟိုတယ်ကြီးတချို့မှာဝတ်မြင်မင်းသားတကောင်ဟင်းရလဝဲကို3000မှ5000ပေးပြီးစားရပါတယ်။အလွန်ချမ်းသာသူများမှသာစားနိုင်ခြင်းဖြစ်တယ်။နိုင်ငံများသားတချို့အလွန်ကြိုက်နေတတ်တယ်။အခုလည်းငထိန်တယောက်အဲ့ဒါကိုစားခြင်းနေတယ်။တို့ဖြစ်၍ကြိုက်စေးပြီးပြီးဝယ်တယ်။ဒါပေမဲ့လည်းဟော့ပိုင်ရှင်ကမရောတို့တော့လည်းမရရအောင်ဝယ်လာခဲ့တယ်။အဆုံးဆုံးဆုံးဈေးကိုပေးလိုက်တယ်။အဲ့ဒီလိုနဲ့ပဲမြင်းမင်းဝတ်မျိုးစည်းမကိုရခဲ့ပါတော့တယ်အဲ့ဒီမှာဝတ်မကတေးရမကိုသိပြီးငထိန်လက်မရုံးကန်၍ပြေးရှာပါတယ်ငထိန်တယောက်ဝတ်ထိုးလံကိုဆွဲပြီးလိုက်တယ်တပည့်များကလည်းဝိုင်းဝန်းပိတ်ဆို၍လိုက်ကြပါတယ်စည်းနေဝတ်မလေးကကြောက်လန့်ပြီးတင်ညာကုန်းသို့ပြေးသွားပါတော့တယ်တင်ညာကုန်းမှာစူးချုံများအတွင်ပုံနေစဉ်ငထိန်ကဝတ်ထိုးလံနဲ့အသာချင်းကပ်၍ထိုးသက်ရင်ပြင်နိုင်စင်ပါပဲ။ဖောက်ကနဲအတန်တစ်ခုနဲ့တူငထိန်ထံမှကြောက်လန့်တကြားအော်ဟဲတန်တစ်ခု။မျက်လုံးထဲမှာမိခိုးဝန်းတောက်ပြီးမိုးချိုးဖြစ်ခံလိုက်ရတဲ့ကဲသို့ခံစားရကဝတ်ထိုးလန်ကလွတ်ကျလို့ငထိန်ခြုံဆက်မှလဲပြီးအကျော်ဆွဲနေပါတော့တယ်။ဇင်းကိုမွေဟောက်ကပေါက်လိုက်ပြီးမျက်လုံးနှလုံးပြလာပြီးအကျော်များကောက်ကွေးကတင်ညာကုန်းပေါ်မှာပဲဟောငထိန်တယောက်အသက်ထွက်သွားခဲ့ရပါတော့တယ်။ဒီတဲ့ချစ်တယောက်မျက်ရည်ကြောက်ရမစုံချစ်လာသွားတော့ချစ်လင်းရဲ့အလောင်းကိုကြီးငန်းကျိုးသိမ်းတိုင်းမှာပဲမြင်မျိုးတကြိုခဲ့ရပါတယ်သူလင်းအတော့စားကျူးပြီးရက်ဆက်ကြမ်းတမ်းမှန်သူမသိပါတယ်သူတို့လည်းကိုငထိန်ကသူမကိုဆွဲဆွဲမြဲမြဲချစ်တယ်ဆွဲဆွဲမြဲမြဲပေါင်းတင်တယ်မရငယ်ဆိုတာလုံးဝမရှိရသမျှဝင်ငွေမှသူမကိုရွှေလိုအပ်သမျှဆင်တယ်သူမကလည်းဒီလင်းကြောင့်တင့်တင့်တယ်တယ်နေခွင့်ရခဲ့ပါတယ်ဒီလင်းရဲ့အရှင်အဝါကြောင့်ဘသူ့ရဲ့မျက်စောင်းထိုးခြင်းကိုမှမခံခဲ့ရဘူး။အခုတော့လူချင်းစေချမ်းဂျေဇူးရှင်လင်းတော်မောင်ကြီးအသေးဆုံးနဲ့သိခဲ့ရလေပြီ။ရက်လည်ပြီးညမှစ၍တယောက်တည်းအိပ်ရတယ်။အိပ်ရပေါ်မှာချစ်လင်းရဲ့ကြံရင်ခဲ့တဲ့အိပ်ရကိုငွေကိုတန်းတာပြီးနေ့စဉ်ညစဉ်မျက်ရည်ကျခဲ့ရရှာတယ်။အလွမ်းကတော်ယုံနဲ့မိလိုရမယ့်အလွမ်းမဟုတ်ခဲ့ပါဘူး။မောင်ဘယ်ဘဝကိုရောက်နေမလဲအကူဘယ်ဘုံကိုရောက်နေပါလဲရောက်ရဘုံဘဝကနေသူမကိုတရေရနေမလားအိမ်သားမများချောင်းနေရှာလိမ့်မလားညစဉ်ချိုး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 အတန်ကြတိုင်းထကြည့်ရသည်မလဲအမောညဘက်ခွေးအောင်တန်းကြရင်ခွေးဥတန်းများကြရင်မိဖွင့်ရထကြည့်တတ်တယ်မောင်များသူမကိုတရေရလို့လာလေရော့သလားဒါပေမဲ့ဘာမှမတွေ့ရပဲခွေးဦးတန်းချုံနှင်းတန်းများကြားရတိုင်းရှစ်လင်းမောင်အကိုအမတ်နဲ့အမြဝေခဲ့ရတယ်။နေများညများရာသီတချို့ကိုကြော်လောရေးလာခဲ့ပြီ။အဲ့ဒီလိုနဲ့တညမှာတော့သူမထူးဆန်းတဲ့အိမ်မတစ်ခုကိုမြင်မှတ်ခဲ့ရပါတယ်။အိမ်မထဲမှာသူမရဲ့ချစ်လင်းရောက်လာခဲ့တယ်။အတန်ကမောင်ရဲ့အတန်။ဒါပေမဲ့မျက်နှာကတော့ဝတ်တကောင်ရဲ့မျက်နှာချစ်လင်းရဲ့ကိုယ်လုံးအဲ့ဒီတော့မိသေးချင်းလန့်သွားတယ်။ပြာနဲ့ပြည့်ရည်များစီးကြလာခဲ့တယ်။မောင်မောင်မဟုတ်ရလားဟင်မောင်မမိသေးရဲ့မောင်အစ်စ်ပါ။အိုးမောင်ဘလို့ဘွားကိုရောက်နေတာလဲမောင်ရဲ့။အိမ်မထဲမှာဝတ်မျက်နှာနဲ့မောင်ရဲ့လက်ကိုကင်ဆုပ်ရင်းသူမတယောက်ဝမ်းနည်းစွာနဲ့ရှန့်ငင်ငိုကြွေးခဲ့ရတယ်။မိသေးဘာလဲမောင်မိသေးကိုမောင်ပြောစရာရှိလို့လာခဲ့တာ။ပြောလေမောင်မောင်ဘာပြောချင်လို့လဲမိသေးမောင်အတွက်ဘာလုပ်ပေးရမလဲပြောပါမောင်ပြောပါမိသေးကြီးကန်ကျိုးရွာကချင်းမောင်တို့အိမ်ကိုသွားပါအဲ့ဒီမှာဝတ်မကြီးတကောင်သားပေါက်လိမ့်မယ်မင်းရောက်သွားရင်နေပြမပါအမီးမပါဝတ်ထူးဆန်းကြားသားလေးတကောင်ကမင်းစီကိုပြေးလာပြီးမင်းခြေထောက်ကိုကုန်းနှမ်းလိမ့်မယ်အဲ့ဒီဝတ်ကြားလေးကိုရအောင်ဝယ်ပြီးမင်းရဲ့အိမ်မှာတယုတ်တယောက်မွေးပေးပါမိသေးမောင်အဲ့ဒီဝက်ကလေးက
ဘာမို့လို့လဲဟင်းလို့အဲ့ဒီဝက်ကလေးကမင်းရဲ့ချစ်လင်မောင်ဖြစ်မှာမို့ပဲရှင်မောင်ကသစ္စာဘဝကိုဝင်စားနေပြီဟုတ်လားဟုတ်တယ်မိမရဲ့အိုးဖြစ်မှာဖြစ်ရလေမောင်ရဲ့မိသေးရေမောင်ကိုမိသေးရဲ့နာမခေါ်ထားပါမိသေးရဲ့မောင်လေးမိသေးကိုစောင့်ရှောက်ပါမယ်ကြည့်ရှုပါမယ်မမေ့ပါနဲ့နော်မောင်သွားတော့မယ်မောင်ရေအဲ့ဒီလိုနဲ့ပဲမိချစ်တဲ့တယောက်အိမ်ရမှာလန့်နိုးကြရပါတော့တယ်လန့်နိုးလာတော့ပားပြင်ပေါ်မှာလည်းမျက်ရည်များဆူရွှဲလို့သူမထူးဆန်းတဲ့အိမ်မက်ကိုပြန်စင်စားမိတယ်မောင်ကသူဝန်ထရဇန်ဘဝမှာပြောင်းဝင်စားနေရပြီလို့အိမ်မက်ပေးခဲ့ခြင်းဖြစ်တယ်အိုးဟုတ်မဟုတ်ပါမလားဖြစ်နိုင်ပါမလားသူမများအစွဲလုံအတွေးလုံအချစ်လုံတို့များအိမ်မက်ဆိုးအိမ်မက်ဆန်းကိုမှတ်လေရောသလားအဒီလိုနဲ့ပဲအချင်းကတလခန့်ကြာသွားခဲ့ပါပြီ။တညမှာတော့မောင်ရံတန်ကိုအိမ်မက်ထဲမှာသူမကြားရပြန်ပါလေ။ချစ်တဲ့မောင်ကိုလာခေါ်လဲပါတဲ့။အဒီလိုနဲ့ပဲကွယ်လွန်သူကိုငထိန်အိမ်မက်ထဲမှာပြောတဲ့ကြည်ကံကျူရွာမှာရှိတဲ့ကိုချစ်မောင်တို့အိမ်ကိုစုံစမ်းပေးမြန်ပြီးသွားခဲ့တဲ့အခါမှာတော့ဦးရွာအဆုံလဲပွဲထဲမှာတဲ့ရင်တို့ရောက်လာခဲ့ပါတော့တယ်။ကိုချင်းမောင်ရှိပါသလားရှင်ပြောကိုချင်းမောင်ဝေးဘသူတော့တိုင်ဝင်မိမလားဟဲ့မောင်ဘူးရှင်ကိုငထိတ်မိမမတဲချစ်ပါဟေးငထိတ်မိမအေးနေဦးဟဲ့လာပြီဟာဝတ်စာကျွေးနေလို့ဟေးအဲ့ဒီလိုနဲ့မကြာခင်မှာပဲဝတ်စာများနဲ့ညစ်ပတ်ပေလူနေတော့ကိုချင်းမောင်ဆိုသူတဲနေပင်ဝတ်စာကျွေးရမှာထွက်လာခဲ့ပါလေဒီမှာပဲဝတ်စာစားနေသောဝတ်အုပ်ထဲမှာဝတ်ကြားလေးတစ်ကောင်ကသူမရှိရသူခွဲ၍ပြေးလာပြီးသူမရဲ့ခြေဝမှုကိုနှုတ်သီးနှင့်နန်းရှုပ်ကထမင်စောက်ကိုပါးစပ်နှင့်မလုံတန်းကိုက်ထားသည်ကိုမတဲချစ်တယောက်ထူးဆန်းစွာကြုံလိုက်ရပါတော့တယ်ဟဲ့ကောင်နားတို့ကြည်စမ်းဧည့်သည်ကိုကိုက်နေတယ်သွားသွားဟဲ့ကောင်သွားလေကိုချင်းမောင်ကထမင်စောက်ကိုကိုက်ပြီးကိုလုံးလေးဝမ်းသာအားရလူးလွန်နေရှာတဲ့ဝါကြားလေးကိုအော်ဟစ်ငေါင်ငန်း၍မောင်းထုတ်ပါတော့လဲဝါကြားလေးကတော့လုံးဝမသွားပါမတဲချစ်ကပုတ်ကလေးကိုငုံကြည့်လိုက်တယ်အလိုတထီရလေးပါလားအိမ်မက်ထဲမှာကွယ်လွန်သူသူမရဲ့လင်ကိုငထိန်ချူရောခဲ့သည့်အတိုင်းဝက်ခပတ်ကြားလေးနေရနှစ်ခုလည်းမပါအရင်ကနေပြီးခုတ်ဖြတ်ခံနိုင်ရသလိုငုံတည်လေးနဲ့ပြီးတော့အမီးလည်းမပါအရင်ပြန်ငုတ်တူလေအိုးသနားစရာလေချစ်စရာလေသူမချစ်စရာသနားစရာဝက်ကလေးကိုကောက်ပွေလိုက်တယ်ဝက်ကလေးကတော့ရှာနဲ့သူမရဲ့ပါကိုရံမလို့လှုပ်နေသေးကအသေးရစရာပင်ကိုချစ်မောင်ဒီဝက်ကလေးရဲ့နာမည်ကဘလို့ခေါ်လဲနေရရောအမီရောငွေကလေးကပါမလားလို့နားတို့လို့ခေါ်ကြတယ်ဗျညီကငထိတ်မရလားဟုတ်ကဲ့အခုလာတာဗကိစားလဲကွယ်ကျမဝက်လုပ်ငန်းပြန်လို့မလို့ပါဩအဲ့ဒါဝက်လဲမွေးကျင်တယ်အထူးသဖြင့်ဒီဝက်နားတို့လေးကိုကျမမြင်မြင်ချင်းချက်လိုက်တာကိုချင်းမောင်ရေကျမကိုဒီဝက်ကလေးပြန်ရောင်းမလာရင်နှုတ်မခွဲသေးဘူးမတဲချစ်ရဲ့ရပါတယ်ကျမနှုတ်ဝင်တိုက်ပြီးမွေးပါမယ်အင်္ဂါမစုံဘူးနော်ခိစားမရှိပါဘူးကိုချင်းမောင်ရေကျမသူ့ကိုမိမိချင်းချစ်လက်ချစ်သနာလေသနာလို့ပါရှင်ခေပြောပါဘလောက်ပေးရမလဲကြည်သာပေးပါဗျာပြောပါရှင်အာမနာပါနဲ့တထောင်ပဲပေးပါဗျာအဲ့ဒါနဲ့ပဲမတဲချစ်တယောက်ငွေစက်ကိုတထောင်နဲ့တစ်ရက်ကိုထုတ်ပေးလိုက်ပြီးအလာပါတလာပါစကားပြော၍ဝက်ကလေးကိုပိုက်ကပြန်လာခဲ့လိုက်ပါတော့တယ်ပြောရရင်တော့ဝက်ကလေးကမတဲချစ်အိမ်တို့ရောက်တဲ့နေ့ကစပြီးခုံပေါက်မြူထူနေရှာတယ်ပြောရွှင်ချမ်းမြေလိုနေရှာပါလေအိမ်ပေါ်မှာပြေးလွှားစော်ကစားနေတယ်မတဲချစ်ကလည်းနေ့စဉ်နှုတ်တိုက်တယ်နှုံမုံနဲ့ရာခုရော့ဆက်ပြီးတော့ရွှေမွေးခဲ့ပါလေကွယ်လွန်သူကိုငထိန်ရဲ့ဖဆိုးအိမ်ကြီးများကိုကြိုက်ချီ၍သူမကိုယူလာပြတတ်တယ်ကိုငထိန်စီးတဲ့ဖက်နှက်ကိုကြိုက်၍ပြတတ်တယ်ကိုငထိန်စားတဲ့ပကံကိုပါးစပ်နဲ့ကြိုက်ဆွဲပြတတ်ပါလေနားတို့
ဤကနေပြန်ထူပါလေ။နေကိုငတဲ့ဝင်စားလာလိုက်ရင်အဲ့ဒီလိုများမိလိုက်ရင်တော့မသက်ချီရဲ့ပေါင်ပေါင်ပြည့်တတ်ပြီးဘာကိုနှာခေါင်းနဲ့နန်းကလေးလုံနေတတ်ပါလေ။နားတို့ကကိုငတဲ့တောက်တဲ့အရက်ဖန်ခွက်များကိုနှာခေါင်းနဲ့နန်းရှုပ်ပြီးပျော်နေလိုက်သေးတယ်။သူ့ကိုဝက်လောင်ရင်တိတတ်မှအဝက်ခင်းပြီးတိတ်ပါလေ။ရေချိုးပေးရတယ်အစာကောင်းကောင်းကျွေးရတယ်။အစာကျွေးရင်တခြားပုံကံနဲ့ထဲ၍ကျွေးလို့မရပဲ။ကိုငတဲ့မတေခင်ကစားတဲ့ပုံကံနဲ့ကျွေးမှသာစားပါလေ။အိမ်နီးနာချင်းများကနှစ်ရက်မပါအမိမပါတဲ့ဝက်ကလေးကိုကြောင်လေးခွဲလေးလိုမေးထားလို့မေးမြန်းကြတယ်။နားတို့ကအပြင်သွားတိုင်းသူမအနီးမှလိုက်ပါလိမ့်ရှိပါတယ်။ယောက်ျားဧည့်သည်များဝင်လာရင်တော့ခွေးတစ်ကောင်လိုလိုက်ခဲ့တတ်ပြီးယောက်ျားဧည့်သည်များကမိသေးရဲ့နေ့နားတို့ကိုလောက်ပါအောင်ဟာအဲ့ဒီလိုပြောရလေးရှိပါတယ်ထိုကနားတို့ကိုလောင်အိမ်မှာထည့်ထားပြီးမှဧည့်သည်ကိုစကားပြောရတယ်နားတို့ကလောင်အိမ်ထဲမှာဒေါသပုံထပြီးတအီအီအော်၍စူပူလေးရှိပါတယ်ဧည့်သည်ပြန်လို့တကားဖွင့်ပြီးတဲ့အခါမှာတော့ဗတ်သက်ချစ်ကိုစိတ်ဆိုးဟန်ပြူတယ်ခေါ်ရင်မလားကျွေးရင်မစားကြိုက်မလို့ဟန်လို့၍မနှဲချော်နေရတယ်နားတို့မင်းကငါလင်ကိုထိန်ဝင်စားတာနော်အဲ့ဒီလိုပြောတိုင်းဤကနေပြန်ထူတတ်တယ်ငါကိုချစ်သေးလို့လားယင်ငါကိုချစ်ရင်နင်းကကိုထိန်ဆိုရင်ငါဘာကိုနန်းစံအဲ့ဒီလိုမေးလိုက်ပြောလိုက်တဲ့အခါမှာတော့အဟိတရိဆန်ဝနာတို့လေးကမိသေးချီရဲ့ရင်မတ်ပေါ်လက်ထောက်ရက်ပြီးမိသေးချီပါကိုနမ်းမာတော့တယ်မိသေးချီခင်ဗျာမှာတော့ဖြစ်ရလေကိုထိန်ရဲ့အဲ့ဒီလိုပြောကငိုရှာပါတော့တယ်သူမလူဝင်စားဝနှရက်တို့အမိတို့လေးကိုပွေ့၍ငိုခဲ့မျက်ရည်ချခဲ့ရသည်နေများမနေတော့ပါပြန်စင်းစားချင်းမိတယ်လင်သားကုန်ကတိန်ဝိပါကဝကြွေးပါ၍ဝတ်တရိဇံဘဝသို့ခူးပြောင်းခဲ့ရပြီးသူတစ်ချိန်ကဝတ်များကိုရရဆက်ဆက်အရှင်လက်လက်နှရွက်လီအမိလီလီအရက်နဲ့တော့အမိလုပ်ခဲ့တဲ့အကုသို့ဝကြွေးကသူတရိဇံဘဝသို့ရောက်တဲ့အခါနှရွက်မပါအမိမပါဘဝနဲ့တန်တရာဝတ်လည်ခဲ့လေရောသလားတန်ရောစင်မပြည့်၍ဝိပါကဝကျွေးနဲ့အဟိတရိဇံဘဝရောက်တည်တိုင်အောင်သူမရှိရသောရောက်လာခဲ့ပြီးဘဝချင်းမတူ၍လူသားဘဝတုန်းကလိုတအိတ်ရတဲ့အတူတူမအိတ်ဆက်နိုင်တဇဝဲတဲ့အတူရှင်၍မစားနိုင်သည့်တိုင်နားတို့ဘကလေးကိုလင်းသားသူ့ဘဝတုန်းကကဲ့သို့သူမအချင်းကပေးခဲ့တယ်ယူရခဲ့ရှာတယ်လူလိုကျွေးမွေးပြုစုခဲ့ပါတယ်အဲ့ဒီလိုနဲ့ဝက်ကလေးအရွယ်ရောက်ပြီးဝက်ပြူကြီးဘဝသို့ရောက်လာခဲ့ပါတော့တယ်ဒါပေမဲ့ဝက်သူဘဝသို့ရောက်တည်တိုင်အောင်မိတ်မရှာခဲ့အဲ့ဒီလိုနဲ့တနေ့သောအခါမှာတော့ဝက်ကြီးနားတို့ကသူမရဲ့ထမင်းကိုပါဇက်နဲ့ခိုက်ကြည့်ပြီးချန်စီယိုတောင်းရှိမကြီးပင်အောက်သို့ခေါ်သွားပါတော့တယ်ဘာလို့မလို့လဲကိုထိန်တခါတရံမိသိန်းချစ်ကနားတို့ကိုကိုထိန်ကိုခေါ်လေးရှိပါတယ်အဲ့ဒီလိုကိုထိန်လို့ခေါ်လိုက်တိုင်းနားတို့ကအုံမျိုးနေလေးရှိတယ်။တအီအီနဲ့နားတို့ကမကြည့်ပင်အောင်ရောက်တာနဲ့မြင်းကြီးကိုနှုတ်သီးနဲ့ထိုးရဲ၍ပြပါတယ်။ဘာရှိလို့လဲ။နားတို့ကတော့တအီအီနဲ့ပဲပေါ်နေပါတယ်။နားတို့ကသူမရဲ့မျက်နှာကိုမှော့ကြည့်ပြီးမြင်းကြီးကိုသာနှုတ်သီးနဲ့ထိုးခေါ်ရဲပြနေပါတယ်။ဒါပေမဲ့မသေးချစ်တယောက်သဘောမပေါက်ခဲ့ပါ။အဲ့ဒီမှာနားတို့ကမြေကြီးများကိုသူ့ရဲ့တံမာသောနှုတ်တိနဲ့ထိုးခေါ်ပြလိုက်တယ်။မြေကြီးများပွန့်ပဲ့၍လန်ကျထွက်ကုန်တော့တယ်။မကြခင်မှာပဲမြေကြီးထဲမှာပလတ်စတစ်နဲ့ထုတ်ထားတဲ့အထုပ်တစ်ခုကိုမတဲချစ်တယောက်အံ့ဩဖေရမြင်လိုက်ရပါတော့တယ်။ဟင်းဒါပါလဲကိုထိန်။ဝန်းနာတို့ငထိန်ကတော့တေးအီနဲ့သာအောင်နေမြဲဖြစ်ပါတယ်။သူမပလတ်စတစ်ထုတ်ကိုကောက်ယူ၍မြေကြီးများကိုခါချလိုက်တယ်။အဲ့ဒီနောက်ပလတ်စတစ်အထက်တစ်ထပ်ကိုဖြည့်လိုက်တဲ့အခါမှာတော့ဟဲဖះကြီးသူမမြင်လိုက်ရတာကထောင်ချက်တန်ငွေဆက်ကူအထုပ်၅ထုပ်နဲ့ရွှေစွဲကြိုး၂ကုန်ရွှေလက်စုပ်၃ငွေလက်ကောက်တရံတို့ဖြစ်ပါတယ်သူမနားလူရဲ့လေဘင်းကိုဖတ်ပြီးဝမ်းသာအားရငိုဖြစ်လိုက်တယ်အော်ကိုထိန်ကိုထိန်သရေဆန်ဘဝရောက်တာတော့သူ့ဘဝတုန်းကမရမသိအောင်ဖတ်ပြီးမြုပ်ခဲ့တယ်ငွေနဲ့ရွှေတွေကိုအဲ့ဒီသံဘွားရောက်တော့မှတန်ရောစဉ်အချိမေတ္တာတက်နဲ့ထုတ်ဖို့ပေးကမ်း
ရရောခဲ့ပါလေရောသလားကိုထင်ရဲ့အဲဒီလိုနဲ့ပဲမိသည်ချစ်တယောက်ညီချင်းညာချင်းဆိုသလိုတောက်ပဝင်လဲ၍သွားခဲ့ပါတော့တယ်ငွေလဲရှိနေပြီရွှေလဲရှိနေပြီထို့အခါမုတ်ဆိုးပေါ်များလူမျိုးကြီးများဖုန်ကြီးလူထွက်ယောက်ျားသားများကဒုံကြီးပေါလာမုတ်ဆိုးမာလေးကိုမျက်စိကြလာကြပါတော့တယ်ပူးချပန်းကြတယ်စကားကန့်လန့်ကြတယ်ပျော့ပီရီလှုပ်ကြပါတော့တယ်သို့တော်လဲမိသည်ချစ်ကအလုံးကိုစကားအလေးမနဲ့ရှောင်ခဲ့လိုက်တယ်သူမကဝက်ကြီးနာတော်ကိုသူမရဲ့ချစ်လင်ငယ်ပေါင်းကိုထိန်ပြန်လဲဝင်စားသည်ဟုအကြောင်းကြောင်းကိုထောက်၍ယုံကြည်နေပါတော့တယ်ကိုထိန်လူသားဘဝရှိစဉ်လုံးကလည်းချစ်လင်ကိုထိန်မှလွဲ၍မိသည့်ယောက်ျားအပေါ်မှစိတ်နေပင်မဖော်ပြခဲ့ပေကိုထိန်မရှိသည့်ဘဝရောက်လဲချစ်လင်ဆိုကြီးအချက်ပေါ်သစ္စာဆောင်တည်ခဲ့ပါတယ်အခုလဲကိုထိန်ဝက်ဝင်စားဘဝသို့ရောက်ခဲ့ပြီးသူမကိုချစ်နေတယ်စောင့်ရှောက်နေတယ်ကံမီရဆန်စွာပေးကန်းနေသေးပါအခုချိန်ထိဘယ်သင်းယောက်ျားသားနဲ့မှမဖော်ပြန်ခဲ့အိမ်တော်သင်းထူရန်စိတ်ပင်မကူခဲ့ပါသွားလေသူအပေါ်သစ္စာဆောင်တည်လို့နေစေဖြစ်ပါတယ်လူဝင်စားဝတ်ငတ်တဲ့အပေါ်သစ္စာရှိနေစေအလုံးသောစိတ်ဝင်စားသူယောက်ျားသားများကမတဲချစ်တယောက်ဘာကြောင့်နောက်ရင်တောင်မပြုတ်သေးကိုစဉ်းစားလို့မရပဲအဲဒီလိုနဲ့တနေ့သောအခါမှာတော့မတဲချစ်တယောက်ထူးဆန်းတဲ့အိမ်မက်တစ်ခုကိုမက်ခဲရပြန်ပါတယ်။အိမ်မက်ထဲမှာတော့ချစ်လင်ကိုထိန်ရဲ့အတန်ကိုကြားနေရတယ်။တက်ချစ်ကိုထိန်လာရင်အေးမောင်ဘာပြောမလို့လဲ။အောင်ပဲမလဲ။တက်ချစ်နင့်ကောင်ကစောင့်ရှောက်နေတယ်များစောင့်ရှောက်ခဲ့ပြီ။ငါဒီဘဝဆိုးကနေနောက်ထပ်တနေရာကိုမကြခင်သွားရတော့မယ်။ငါတို့ရည်စူးပြီးအလိုတစ်ခုလုပ်ပေးပါမိမရဲ့။နော်ဟုတ်ဟုတ်ကဲ့ပါကိုထိန်ရဲ့အိမ်မက်ကတော့ဒီလောက်ပါလူလုံးလူခံကိုလည်းမမြင်ရအတန်ပဲကြားကြရတယ်သူတခြားနေရာကိုသွားရတော့မယ်တဲ့ဘယ်နေရာများပါလဲအလိုတစ်ခုလုပ်ပေးပါမိမရဲ့တဲ့အာငယ်ညှိုးလျရတဲ့အတန်နဲ့ပြင်တာရခံခဲ့ရှာတယ်အဲဒီလိုနဲ့ပဲကစုံသားပြည်နေမှာတန်ဃာတော်၅ပါးကိုပင်ပြီးစွန့်တင်ကကဲဝဲဘောဇင်နဲ့ဝှထုငွေများကို꿰လွန်သူကိုထိန်ကိုရည်စူးပြီးဆက်ကန်လူလန်းခဲ့ပါတယ်။ထိုနေ့ကအိန္ဒိနာချင်းတို့နဲ့စုမျိုးသားချင်းတို့လည်းတရားနာကြွရောက်ခဲ့ကြတယ်။ထူဆန်းလာကအင်းရည်စူးတရားနာပွဲအနည်းရဲ့နောက်ဖက်နားမှာဝက်ကြီးနာတို့ပါဝင်ရောက်တရားနာနေခြင်းပဲဖြစ်ပါတယ်။အိန္ဒိနာချင်းများကလည်းဝက်ကြီးနာတို့ကိုခင်မင်လို့နေကြပါပြီ။အလွန်လိမ်မာလာသောဝက်ကြီးအခင်ပါသောဝက်ကြီးတခင်မကိုကိုနဲ့မကွာစောင့်ရှောက်နေသောဝက်ကြီးမိသည်ချစ်ရဲ့လင်များဝင်စားနေရသလားဟုပြောဆိုနေရတဲ့ဝက်ကြီးဤဝက်ကြီးကဘုန်းကြီးတရားဟောနေစဉ်ငုတ်တုတ်ထန်၍တရားစကားများကိုနားဆွင့်နေတယ်ဒါကိုပဲတတ်တော်ကြီးဖုန်းတော်ကြီးတစ်ပါးကမြင်ပြီးကောင်းငြိမ့်တယ်အဟိတရိစံဖြစ်တော်လဲဖျားနီးတရားနီးတန်ခါနီး၍တရားစကားနာခွင့်ရသည်ဟုမိန့်ဆိုချီးမွမ်းပါတယ်အဲ့ဒီလိုနဲ့ပဲကွယ်လွန်သူဘဝကိုကောင်းရင်ကုသိုလ်ရေသချတရားဟောပါတယ်ရေသချလို့ပြီးတော့မသည်ချစ်ကအမြဝေတယ်မိဘဘိုးဘွားဆရာသမားများအားအမှုထားပြီး31ပုံသားအလုံးနဲ့ကွာကိုထင်ရင်အမြယူတော်မူပါဒါရုဒါရုဒါရုသူမသုံးချိန်တည်းတည်းရည်စူး၍အမြဝေခဲ့ပါတယ်။တန်ဃာတော်များပြန်ကြွသွားကြပြီးလူများလည်းပြန်မလို့လုံနေကြပြီ။ဟဲ့မကျက်ညင်းကောင်နားတို့အိပ်ဖြုံနေတယ်တူတယ်။အစာရောကျွေးပြီလား။နှိုးကျွေးလိုက်ပါ၏။ခမရမာတရားဝင်နာနေတာဟဲ့။ဒိမာလိုက်တဲ့ဝကြီးတော်။နားတို့နားတို့နားတို့ထထမတဲချစ်ကနားတို့ကိုလှုပ်၍နိုးတယ်။အချိန်ချင်းသူမလှုပ်နိုးနေမိပါတယ်။သို့တော်လည်းဝက်ကြီးနားတို့ကတော့လုံးဝမလုပ်တော့ပါနားတို့ရေမသည်ချစ်တရားရင်တွင်ဝန်းနေလိုက်တန်နဲ့ထပ်ပြီးနှိုးလိုက်တယ်သို့ပေမဲ့နားတို့ကတော့မနှိုးသောအိပ်ဆက်ခြင်းနဲ့ထာဝရအိမ်မောကျသွားခဲ့ပါပြီအားလုံးကတော့နားတို့ကြီးတရားနာပြီးနောက်တည်သွားပြီဟုဆိုကြပါတယ်မသည်ချစ်ကတော့နားတို့ကြီးကိုဖက်၍
အာရပါရငိုခဲ့ရှာပါတော့တယ်။သူမအနီးရှိသူများမကြားမိမရိပ်မိအောင်ရင်ထဲမှာပြော၍အာရပါရငိုချလိုက်ပါတော့တယ်။မောင်ရေကိုထင်ရေမောင်ဘယ်ဘဝကိုရောက်သွားပြီလဲ။ဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာ။စားရေးဆရာမောင်ညိုမိုင်းရဲ့ဖြည့်ရမှန်ဂမ်းမရဇလန်းကောင်းလေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီခင်ဗျာ။အဆုံးထိလိုက်ပါနားဆင်ပေးကြရတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပါ